Ravi Gomo ညာိုင်းတောက်လို့ net ပြန်နိုင်အတွက်ရလက်ကောင်းနေပိုင်ဆိုင်မှာပါ Ravi Gomo vitamin နဲ့တတုတ္တ၁၆မျိုးဂျင်ဆင်းနဲ့ပြားတုတ်တာတို့အထူးကြပါဝင်လို့ခွန်အားကိုတစ်နှစ်တာလုံးပြည့်ဝစေပြီးသက်လုံကောင်းစေပါလေသက်လုံကောင်းဖို့ Ravi Gomo နဲ့အားပြည့်စုံ Premier League ပွဲစဉ်ဆက်ကွန်မှာစွမ်းစည်းသင်းကိုဂိုးပြတ်နိုင်ရခဲ့တဲ့ Man City အသင်းဟာ Premier League 15ပွဲဆက်နိုင်ပွဲရရှိခဲ့ပြီး Arsenal အသင်းရဲ့14ပွဲဆက်အနိုင်ရတဲ့စံချိန်ကိုကျော်ဖြတ်နိုင်ခဲ့ပါတယ်ယခုရာသီ Premier League မှာအကောင်းဆုံးခြေစွမ်းပြပြီးနိုင်ပွဲဆက်နေတဲ့ Man City အသင်းဟာပွဲစဉ်နှစ်မှာ Everton နဲ့တရေကျခဲ့ပြီးနောက်စက်တိုက်နိုင်ပွဲရခဲ့တာဖြစ်ပြီးဥရောပထိပ်တန်းလီဂ်၅ခုမှာနိုင်ပွဲဆက်အများဆုံးဖြစ်16ပွဲဆက်စံချိန်တင်ထားတဲ့ Bayern Munich ကိုမှီဖို့လည်းနီးစပ်လာပြီဖြစ်ပါတယ်လက်ရှိချိန်မှာတော့ Man City ရဲ့နိုင်ပွဲဆက်စံချိန်ဟာဥရောပထိပ်တန်းလီဂ်၅ခုမှာနိုင်ပွဲဆက်အများဆုံးစံချိန်မှာတော့ဆုတ်ထက်နေရာရောက်ရှိနေပြီးတက်တက်ညံမှာတော့ Real နဲ့ Barcelona တို့က La Liga တွင်၁၆ပွဲဆက်အနိုင်ရရှိမှုနဲ့ရပ်တည်နေတာဖြစ်ပါတယ် Inter Milan အသင်းဟာ Serie A မှာ၁၉ပွဲဆက်အနိုင်နဲ့ဒုတိယနေရာမှာရှိနေတာဖြစ်ပြီးထိပ်ဆုံးမှာတော့19ပွဲဆက်စံချိန်တင်ထားတဲ့ Bayern Munich ကရှိနေတာဖြစ်ပါတယ်။ Man City အနေနဲ့အခုတစ်ပတ်မှာကစားမဲ့ Spa နဲ့ပွဲမှာအနိုင်ရရှိခဲ့ပါက Real နဲ့ Barcelona တို့ရဲ့နိုင်ပွဲဆက်စံချိန်ကိုလိုက်မိမှာဖြစ်ပြီး Spa ကိုကျော်ဖြတ်နိုင်မှာကနောက်ပွဲတွေမှာအသင်းကြီးတွေနဲ့တွေ့ဆုံမှုမရှိတော့တဲ့အတွက် Bayern Munich အသင်းရဲ့စံချိန်ကိုပဲချိုးဖြတ်သွားနိုင်မယ့်အနေအထားရှိနေတာဖြစ်ပါတယ်။ဒါအပြင် Barcelona နဲ့ Bayern Munich တို့အခုရရှိထားတဲ့နိုင်ပွဲဆက်စံချိန်တွေရယူပေးထားနိုင်တာကလည်းအခု Man City အသင်းနီးပြဖြစ်တဲ့ Guardiola ဖြစ်နေတာကတော့ထူးခြားမှုတစ်ခုပဲဖြစ်ပါတယ်။Ravi Gomo ညာိုင်းတောက်လို့ net ပြန်တိုင်းအတွက်ရလက်ကောင်းနေပိုင်ဆိုင်မှာပါ Ravi Gomo vitamin နဲ့တတုတ္တ၁၆မျိုးဂျင်ဆင်းနဲ့ပြားတုတ်တာတို့အထူးကြပါဝင်လို့ခွန်အားကိုတစ်နှစ်တာလုံးပြည့်ဝစေပြီးသက်လုံကောင်းစေပါလေသက်လုံကောင်းဖို့ Ravi Gomo နဲ့အားပြည့်စုံ